မင်္ဂလာပါရှင်။အစံဖက်စစ်တပ်ကအနာသိမ်းပြီးပြည်သူ့အုပ်ဝင်တွေကိုဖျက်ဆီးပြည်သူတွေကိုတတ်ဖြတ်နေတဲ့အတွက်ပြည်သူတွေဘက်ကနေခုခံတော်လှန်စစ်ဆင်နွှဲနေတာကနေထိုးစစ်ဆင်တိုက်ခိုက်မှုတွေအထိခက်ဆိတ်ဆိတ်လှုပ်ဆောင်လာပြီးဖြစ်ပါတယ်။အခုခါမှာနိုင်ငံရဲ့ထက်ဝက်ကျော်ကိုလည်းတိုင်းရင်းသားတော်လှန်ရေးတပ်ဖွဲ့ EAO တွေနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ PDF တွေကစုံမိုးထားနိုင်ပြီဖြစ်ပါတယ်။အစံဖက်စစ်တပ်အာဏာသိမ်းထားမှုနှစ်နှစ်ကျော်လာချိန်မှာတော့2023စစ်ခွေးဏီကုန်းဖြစ်အဆုံးသက်တိုက်ပွဲဖြစ်ဖို့အတွက်ကြိုးပမ်းနေချိန်မှာအမျိုးသားညီညွတ်ရေးဆိုရယာယီသမ္မတဒူဝါလက်ရှိလာနဲ့ရန်ကုန်ခေတ်သစ်မီဒီယာကဆက်သွယ်ပြီးထိန်းချုပ်နယ်မြေတွေနဲ့စစ်ရေးပိုင်းအာဏာနေမှုအခြေအနေအစံဖက်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေကိုတံပြန်နိုင်ဖို့အတွက်စစ်ရေးပိုင်းမှာအရေးကြီးဆုံးဖြစ်တဲ့လေရင်ပစ်လက်နက်တွေရှိနေပြီလားပြည်သူကာကွယ်အဖွဲ့တွေကိုစစ်ရေးထောက်ပံ့နေမှုအပိုင်းတွေနဲ့ပတ်သက်လို့မေးမြန်းကြည့်ပါမယ်ရှင်။တမန်ကြီးရှင်မင်္ဂလာပါရှင်။မင်္ဂလာပါ။မင်္ဂလာပါ။ဟုတ်ကဲ့ပါရှင်။ဟောကျမအနေနဲ့ပေါ့နော်အခုပထမဆုံးမေးချင်တဲ့မေးခွန်းကတော့ဒီစစ်ကောင်စီကနိုင်ငံရဲ့ထုတ်ဝက်ကိုပေါ့နော်ဒီ NUG နဲ့ PDF တွေနဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေစီမှာဆုံရှုံသွားပြီလို့ပေါ့နော်။တမန်ကြီးအနေနဲ့စစ်ကောင်စီကိုစစ်တင်ညာရဲ့ဒီတနစ်ပြင်းမင်းကုန်းမှာပြောသွားတာရှိပါတယ်ရှင်။အခုလက်ရှိအခြေအနေမှာပေါ့ဒီနယ်မြေစုမိုးထားနိုင်မှုပေါ့နော်လက်ထိန်းချုပ်နယ်မြေတွေနဲ့စစ်ရေးအားသာမှုမိုင်းအခြေအနေမှာတော့ဘယ်လိုအခြေအနေရှိပါသလဲရှင်ပြောပြပေးပါအောင်ရှင်။ဟုတ်ကဲ့ကျွန်တော်တို့အခုပြည်သူလူထုအားလုံးသိတဲ့အတိုင်းပဲကျွန်တော်လည်းခဏခဏပြောပြတာဖြစ်ပါတယ်။ကျွန်တော်တို့ရဲ့နိုင်ငံရဲ့ချက်မဲ့ကြုံမှုကျွန်တော်တို့ PDF နဲ့ EROG ကစုမိုးထားနေဖြစ်ပါတယ်ဒီချက်မှုကိုပြီးတော့သဘောတော်များလာတယ်အထူးသဖြင့်ကျွန်တော်တို့ရဲ့နေမြေဒီရဲ့စုမိုးမှုမှာချင်းတောင်မှာဆိုရင်90ရာခိုင်နှုန်း80ရာခိုင်နှုန်းသတ်တွင်စုမိုးထားနိုင်ပြီဖြစ်ပါတယ်အလားတူပဲစကိုင်းမကွေးနောက်ကချင်ပြည်နယ်ကြာခေါ်တဲ့ဒီနေပြည်နယ်ကရင်ပြားပြင်းနေပြင်းပြင်းနေစတဲ့ပြင်းနေတော်တော်များများမှာသူတို့မြို့ပေါ်တော့ပဲသူတို့စူးမှုထားမြင်တော့ကျဲလက်နေမှာကျွန်တော်တို့ရဲ့တော်လိုင်းရဲ့ဖိုက်တီအားလုံးကစူးမှုထားတဲ့လူတဲ့ကြောင့်ထက်မဲ့ကျော်တော်မှမကတော့ပါဘူးတော်တော်များများကျွန်တော်တို့စူးမှုထားနိုင်ပြီဖြစ်ပါတယ်ကျွန်တော်တို့စူးမှုထားတဲ့နေရာတွေမှာအုတ်ချုပ်ရဲ့ဖိုက်တီရောကျွန်တော်တို့ထပ်ပြီးဖိုက်စီနိုင်ခဲ့ပါတယ်အဲ့ဒီဥချုပ်ရေးထဲမှာကျွန်တော်တို့မြို့နယ်ပေါင်း150လဲမြို့နယ်မှာကျွန်တော်တို့ပါအဖောက်ကလေးဥချုပ်ရေးဖွဲ့ကဖွဲ့စည်းနိုင်ပါလေ။နောက်ခရိုင်နယ်နဲ့ပြောမယ်ဆိုရင်တော့ခရိုင်ဦးခရိုင်မှာကျွန်တော်တို့ရဲ့ဥချုပ်ရေးဖွဲ့ကစနစ်ချဖွဲ့စည်းတာဖြစ်ပါလေ။အလားတူပဲတိုင်းဒါတနက်ကတော်လာမြေဖွဲ့ကရဲ့နေနေဒီမှာလေတော်တော်များများကိုကျွန်တော်တို့ချိတ်ချုပ်ထားပြီးသူတို့သွားချင်သူသွားသူတို့လုချင်သူလုလို့မရတဲ့အနေထားရှိနေပြီဖြစ်ပါနဲ့ဒေတာတာအုပ်ချုပ်ရဲ့နည်းနဲ့အားလုံးမြို့နယ်ပေါင်း98မြို့နယ်မှာကျွန်တော်တို့ပိတ်စီတိုင်းပြီးကျမရဲဝန်ဆောင်မှုပညာရေးဝန်ဆောင်မှုတွေအားလုံးကျွန်တော်တို့လုံးဆောင်နေပါတယ်ဒါကြောင့်မလို့ပညာရေးနည်းနဲ့လည်းမြို့နယ်ပေါင်း198မြို့နယ်မှာကျွန်တော်တို့ရဲ့ပညာရေးဝန်ဆောင်မှုတွေကျွန်တော်တို့လုံးဆောင်ဖြစ်ပါတယ်တရားစီရင်ရေးတွေလည်းပြည်သူ့ဘုတိုင်ကတရားစီရင်တဲ့ပြည်သူ့တရားစီရင်မှုကိုထုတ်ခေါ်တဲ့အနေမှာမြို့နယ်ပေါင်း20မြို့နယ်ကိုကျွန်တော်တို့ပေါ်ဆောင်နိုင်ပြီဖြစ်ပါတယ်။ဆိုတော့ဥပဒေရုံးနဲ့လည်း23ရုံးကိုပိုက်ဆိုင်နိုင်ပြီဖြစ်ပါတယ်။ဥပဒေအရရှိရင်ခန့်ခန့်ဖို့လည်းကျွန်တော်တို့လုံဆောင်လိုပါတယ်။တရားရုံးကတော့25ရုံးကျွန်တော်တို့ပိုက်ဆိုင်ထားပြီဖြစ်ပါတယ်။ဆိုတော့တူတက်မှုတွေကိုကျွန်တော်နည်းနည်းပြောကြားချင်ပါတယ်။ဟုတ်ကဲ့ပါရှင်။ဟုတ်ဘူးလို့ကြားရတာမှန်တယ်ပါရှင်။ကျွန်တော်ကဘောနော်ဆက်ပြီးရုံးမိကျင်နေမိကွန်ကတော့ဒီအကြမ်းဖက်စစ်ကောင်စီတိုက်ခတ်တက်ဖြတ်နေတာဗောနော်အခုလက်ရှိမှာဆိုရင်နောက်တစ်ခါရွာတွေကိုလိုက်ပြီးမီးရှို့နေရတယ်ဒါတွေကိုလုံနေတဲ့အချိန်မှာဒါတွေကိုကာကွယ်ဖို့အတွက်ဗောနော်ဒီလေရင်ပစ်ချတဲ့လက်နက်တွေရှိရင်တော့ဒီ6လလောက်အတွင်းမှာပြည်သူတွေဘက်ကလုံးဝနိုင်သွားနိုင်တဲ့အတွက်ကြောင့်ဒီလေရင်ပစ်လက်နက်တွေအကူအညီပေးဖို့အတွက်နိုင်ငံတကာကိုတမရကြီးအနေနဲ့ပြောထားတာရှိပါတယ်ရှင်။အခုပြည်သူတွေဘက်ကလည်းဒီအခြေအနေကိုသိချင်နေပါတယ်ရှင့်။ဘာကြောင့်လဲဆိုတော့ဒီခုနောက်ပိုင်းပေါ့နော်စစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေခက်ဆက်ဆိတ်လှုပ်လာပြီးတော့အရတားပြည်သူတွေကိုဟိုဒီလေကြောင်းကနေတိုက်ခိုက်လာတဲ့အတွက်ကြောင့်ဒီ NUG အနေနဲ့ဒါကိုဘယ်လိုမျိုးခုခံသွားဖို့အစီအစဉ်ရှိပါသလဲရှင့်။ဟုတ်ပါတယ်ကျွန်တော်ပြောသလိုသိချပါတယ်ကျွန်တော်တို့ဒါဒီလေဘုတ်ကကွဲနေတဲ့လက်နက်တွေရမယ်ဆိုရင်ကျွန်တော်တို့ရဲ့ဒေါ်လာနဲ့ဟာ6လလို့ကျွန်တော်ပြောတယ်မယ်6လတက်မှာစိုးသွားနိုင်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့အချိန်နဲ့
내진 타반이 더빈디 안로의 로봇도 나도 지대 칸마 아우체마 드론네네 룩샤네도 인아 미시도 돈비에리 나미우모 띠가 도가 나타나 세다스 상나이데 아니탐 미야네도부 나만네네데 시네데 세다리로마 세다 예야야 롱와 차송네니 드로 세마다이친네 아니탐 미시바레 다자오도 드로 디 룩샤보 문나이도데 카잖노 ဖြစ်ချင်ရဖြစ်ဘယ်သူတွေတွေတွေမှန်ပြီးရောဆိုပြီးတော့သူကရုရှားကနေဝေးထားတဲ့ဒီနဲ့ဒီလိုလိုထုတ်ရောပီဒီအက်ပြီးရောရှေ့မြတ်လူဒီဘုံကြီးတိုက်ခိုက်နေတဲ့နီးနဲ့သူရဲ့မဟာဗျူဟာကိုအဲ့လိုအသုံးပြုနေတာဖြစ်ပါတယ်ဒီမဟာဗျူဟာကိုကျွန်တော်တို့ရိုက်ချုပ်ပြနိုင်တယ်ဆိုရင်ကျွန်တော်တို့ကတေချာဒီအုပ်ချုပ်ရေးဒေတာ ကျွန်တော်တို့လိုက်ဘရီတရီယာကတော့ကျွန်တော်တို့ရဲ့အုပ်ချုပ်တဲ့ဒေတာကပုံမှန်ချစ်ထွေလာပြီးသူတို့နဲ့လုံးဝကြာဆုံးသွားမှာဖြစ်ပါတယ်ဒါကိုကျွန်တော်တို့နိုင်ငံတကာကလည်းဒါကိုပြောနေတာဖြစ်ပါတယ်လုံးလုံးစေဒီလက်လက်မရတာတော့မှကျွန်တော်တို့နေနဲ့တတ်နိုင်တဲ့အလုပ်တွေတော့လုံးဝနေပါတယ်အဲ့ဒါကတော့လေဂျောင်းကကွယ်ရဲ့ဂျူဒီဝါနင်းအာလီဝါနင်းစနစ်တမ်ကိုတော့အဲ့ဒါတွေကိုကျွန်တော်တို
တဲ့ယွာဒီနဲ့ဒီချောင်းဒီမှာဘုံခုချစ်တဲ့တူပြီးတော့အရေးပေါ်ကျွန်တော်တို့ခိုးအောင်မယ်လို့အတက်တယ်အသေးပြောင်းနေအောင်ဆိုတဲ့ပုံစံမျိုးတင်တဲ့ကျွန်တော်တို့တင်ကြပေးပြီးလူထုကိုပညာပေးတဲ့နှုတ်ကနေအတူတူကအဆောင်ရတဲ့ရိုမန်တစ်ကိုကျွန်တော်တို့လုံးဆောင်နေပါလေကြောချချင်ပါလေဟုတ်ကဲ့ပါရှင့်ဆိုလိုတာဒါဆိုရင်ဒီ NUG ဘက်မှာလေရင်ပြည့်လက်နဲ့တော့မပိုင်ဆိုင်သေးဘူးဆိုတဲ့သဘောမျိုးပေါ့နော်ဟုတ်ကဲ့အခုအချိန်ခေတ်ကျွန်တော်ကပိုင်ဆိုင်တယ်လို့ကျွန်တော်တို့ကတော့ပြောချင်သေးပါဘူးတကယ်လို့များရှိတော့မှကျွန်တော်တို့ရဲ့တိတိကျကျပြောဖို့ခက်ပါတယ်သူတို့ကကျွန်တော်တို့ကိုတည်ရင်ကြီးသွားတယ်ဆိုရင်သူတို့ပုံပြီးသတိထားမှဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ရှိတင်တာတော့ရှိပါတယ် ERO တွေပေါ့နော် ERD ဆိုလဲကျွန်တော်တို့ရဲ့တော်လည်းမြေအတိတ်ကတောင်ရှိတင်တာရှိပါတယ်ဒါပေမဲ့ထိထိရောက်ရောက်ကျွန်တော်တို့ရှိဖို့လိုပါတယ်သူရဲ့အင်တိုင်းအင်တန်ကြီးတဲ့အန်ကိုကျွန်တော်တို့နောက်ဆုံးပေါ်လေးရဖြစ်ပါတယ်အားလုံးသိတဲ့အတိုင်းပဲ S35 လို့ဆိုအင်တန်မှသူကအဇတ်ဖြစ်တဲ့အင်တန်မှအမြင့်မှကျန်တတ်ပြီးတော့လုံးဆောင်နိုင်တဲ့ဟာဒီမလို့ကျွန်တော်တို့ကချစ်တီရောက်ပြစ်နိုင်တဲ့လက်နဲ့တွေကတော့ချစ်ကြီးလက်နဲ့စမှာမနော်အများလူကတော့မှန်တာပဲဟုတ်ကဲ့ပါရှင်ဒီပေါ့နော်ဒီစစ်ပွဲတစ်ပွဲရဲ့ဒီအနိုင်ရှုံးကိုကြီးတက်တွေရပဲအဆုံးဖြတ်ပေးတယ်လို့လည်းဆိုကြပါတယ်ရှင့်ဒါကြောင့်ပေါ့နော်ဒီ2023ကိုအဆုံးဖြတ်တိုက်ပွဲဖြစ်ဖို့အတွက်အဖက်ဖက်ကနေဒီအပြင်းထန်တွန်းလှန်တိုက်ခိုက်နေကြဖို့လိုအပ်တယ်လို့လည်းသမ္မတကြီးအနေနဲ့ပြောထားတာရှိပါတယ်ရှင့်ဒီလက်ရှိတွန်းလှန်ရေးအခြေအနေကိုသမ္မတကြီးအနေနဲ့ဘယ်လိုသုံးသပ်ပါသလဲဆိုလိုတာကျွန်မပြောချင်တာဒီအဆုံးသတ်တိုက်ပွဲအတွက်နေ့တစ်ခုသတ်မှတ်ပြီးတော့ပေါ့နော်အားလုံးအတူတူဒီပြိုင်နက်ထဲတွန်းလှန်ကြဖို့အစီအစဉ်မျိုးရှိပါသလားရှင့်ကျွန်တော်တို့အဆုံးသတ်တိုက်ပွဲအတွက်ပြင်ဆင်ပြီးလုပ်ဆောင်တဲ့ကံမှာအခြေအနေတစ်ခုကိုရအောင်လို့2023ကအင်တန်ရေးကြည့်ပါတယ်။ဒါကြောင့်မလို့2023အနာရှင်နီကုန်းဆိုပြီးတော့လူထုကလည်းအဆောင်ပုံတွေနဲ့လုပ်ဆောင်နေတာဖြစ်ပါတယ်။ကျွန်တော်တို့ဒီလိုလုပ်ဆောင်တဲ့ကံမှာအကြီးကံကတော့ညီညွတ်မှုပေါ့။ဒီလိုလူထုအားလုံးညီညွတ်မှုဖြစ်ပါတယ်။မြေညမရပြီတဲ့နဲ့ကျွန်တော်တို့ဆက်မီတီဆောက်ရမှာကကျွန်တော်တို့လက်နက်အထောက်ပံ့ဒီနောက်တစ်ခါပြည်သူလူထုကိုကာကွယ်နေတဲ့ဒီစနစ်စနစ်ဒီအများကြီးကျွန်တော်တို့ဆက်ပြီးလုံဆောင်ရမှာဖြစ်ပါတယ်ခဏကဆယ်မပြောသလိုလေကြောင်းတစ်ခုဒီနဲ့ဆက်နိုင်ဆုံးတော့မလုပ်နိုင်လို့စာတော့ကျွန်တော်တို့ကအယူပါတယ်ပြည်သူလူထုလည်းသိပါတယ်တာတကအနေနဲ့ချိန်မဲ့ဆိုရင်ဗီယက်နမ်ကအမေရိကန်က52နဲ့တိုက်ပြီးလုံးနေရာမလတ်အောင်သူဘုံကျဲတက်ခိုက်တယ်ဘလောက်ထိသူတို့လုတ်ခဲ့တယ်လဲဆိုရင်ဗီယက်နမ်နဲ့နေမိတ်တခုလုံးလို့ဒီဘုံတွေနဲ့စီထားလို့ရှိရင်ချက်ကလေးတော့မှမချောနိုင်ဘူးဆိုတော့နေသားတိလုတ်ခဲ့ပေမဲ့နောက်ဆုံးတော့ပြည်သူလူထုပဲနိုင်တာပါပဲသူတော့မြေပြင်စုမုပ်ရဲ့အဓိကကြပါတယ်စင်တာအရေးချက်ကြီးပါတယ်ကျွန်တော်တို့ဘာမှမရှိတာကနေစပြီးဒီအနာရှိကိုတော်လန်တဲ့ခါမှာအခြေခံရတော့စီစီနှုံးလုံးညင်ညင်တော့ရှိဖို့ရဲ့ပြည်သူနှလုံးသားဖြစ်ပါပြည်သူကလုံးဝဒီအနာရှိကိုယုံမုန်းတယ်မလူချင်တော့ဘူးဆိုတော့စိတ်သက်သာအရေးကြီးပါတယ်ကျွန်တော်
ဘလူပဲနဲ့နဲ့ကောင်းကောင်းလူရဲ့အံ့ညဘက်ကမြေချပတ်ပြည်သူလူထုရဲ့ခံစားချက်ခံယူချက်စိတ်ဆန္ဒပြင်းပြမှုတတ်အဓိကဖြစ်တဲ့တကြောင်ကျွန်တော်တို့နိုင်တော့နေပါပါကျွန်တော်တို့အဆုံးသတ်တော့ပြည်သူလူထုကဒီရှိကောင်စီကိုမြန်မာနေပေါ်ကနေခေရှားနိုင်မှာဖြစ်တယ်ဆိုတာတော့လုံးဝယုံကြည်ပါတယ်ဟုတ်ကဲ့ပါရှင်ဟုတ်အခုဆက်ပြီးရမေးချင်တာတော့ဒီတနိုင်ငံလုံးမှာတော်လှန်ရေးအခုဆိုရင်အရှိန်ဟွန်းကောင်းကောင်းနဲ့ဖြစ်ပေါ်နေတာဖြစ်တော့ဒီလက်ရှိမှာပေါ့နော်တိုင်းပြည်ဒီမိုကရေစီပြန်ရဖို့အတွက်တော်လှန်နေချိန်မှာဒီတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ NGO ကပူးပေါင်းဆောင်ရွက်မှုအခြေအနေကိုလည်းသိချင်ပါရှင်ဒီမေးခွန်းကိုမေးရခြင်းကပေါ့နော်အခုလက်ရှိဒီအမွန်နဲ့ရှမ်းတိုင်းသားလက်နက်ကိုင်အဖွဲ့တွေကိုဒီဖက်ဒရယ်အရေးပေါ့နော်ဆောင်ရွက်ဖို့အတွက်ဖိတ်ခေါ်ထားတာလည်းသိထားပါရှင်ဒါကြောင့်ဒီဖက်ဒရယ်တက်မရဲအလားအလာရောဘယ်လိုအခြေအနေရှိပါသလဲဒီတိုင်းသားလက်နက်ကိုင်တွေနဲ့ NGO ဂျာမန်ရဲ့ပူးပေါင်းဆောင်ရွက်မှုအခြေအနေရောဘယ်လိုအခြေအနေရှိပါသလဲရှင်ကျွန်တော်တို့တိုင်းပြည်လူအကောင်ဆုံးနေလက်နက်ကိုင်တွေတိုင်းလက်ခံထားတဲ့တိုင်းသားပြည်သူအားလုံးပေါင်းတဲ့စီလူညီညွတ်မှုဟာအရေးကြီးပါတယ်ဒီလိုစီလူညီညွတ်တဲ့နေရာမှာကျွန်တော်တို့ရဲ့ငူကချတာမှာပါတဲ့တိုင်းERO ကိုတဲ့တိုင်းတလနဲ့ကြိုက်တယ်အားလုံးဟာကျွန်တော်တို့ရဲ့တော်လှန်ရေးမှာအင်မတန်အရေးကြီးတဲ့အဖွဲ့အစုတစ်ခုဖြစ်ပါတယ်အဲ့လိုလို through ပါလာမတန်တင်တာစစ်ကောင်စီကိုကျွန်တော်တို့လိုက်မှဖြစ်ပါတယ်ဘာကြောင့်လဲဆိုတော့သူကလင်းတဲ့အားကိုးနဲ့လုံးနေတဲ့အကြမ်းဖက်အဖွဲ့အစုဖြစ်ပါတယ်ဒါကိုကျွန်တော်တို့လည်းလက်နဲ့နဲ့သူ့ကိုပြန်ပြီးတော့ချိတ်ချုပ်နိုင်မှရမယ်ဆိုတော့တိုင်းသားဒီကဒီပေါင်းများစွာလက်နဲ့ကြိုက်ပြီးသူတို့တော်လာဒီစစ်နိုင်နေတဲ့အကြောင်းတော့သူတို့ရဲ့အားကဟိပ်တိုင်းကြီးကြီးပါလက်ထွေလဲမှုပေါင်းနေပါတယ်ကျွန်တော်တို့အများကြီး PDF တွေကိုတင်တန်းပေးတာကတိုင်းတန်းအဲစနေကကောင်းဆောင်များဖြစ်ပါတယ်သူတို့ဖွဲ့နေတယ်ပြေးပါနေဒီတင်တန်းတွေပေးနေတာမှာတချို့နေရာမှာအတူလက်တွဲပြီးတော့တိုက်ပွဲဝင်နေတာဖြစ်ပါတယ်ဒါဟာဟိပ်တိုင်းကြီးကြီးတဲ့အချက်ဖြစ်ပါတယ်ခုကျွန်တော်တို့ NGO ကြီးအစိုးရအနေနဲ့ဒါကြီးကြီးတဲ့အကြောင်းအစနဲ့ပဲနေ ARC ကိုနေAlliance Relation Coordination Committee ဆိုဖွဲ့ထားပါတယ်အဲ့ဒါနဲ့တောက်လျှောက်သူတို့နဲ့ချစ်တွေ့နေတာဖြစ်ပါတယ်အရင်ကျွန်တော်ပြောဖို့တို့လို့ပဲကျွန်တော်တို့နဲ့ချစ်တွေ့မှုရှိတဲ့တိုင်းသားလက်နက်ကိုင်ဖွဲ့ရှိပါဘူးအားလုံးနဲ့ချစ်တွေ့ပြီးတော့ကျွန်တော်တို့လှုပ်ဆောင်နေတာဖြစ်ပါတယ်အခုထပ်ပြီးတော့လည်းတချို့တော်တော်လေးလေးနဲ့ကျွန်တော်တို့ထက်ထက်ဝင်ဆွေးနွေးနေတာနောက်ပိုင်းဆိုတော့အားလုံးကိုပါလာဖို့ဖြစ်ပါတယ်ကျွန်တော်တို့ရဲ့မူဝါဒ All Inclusive ဖြစ်တဲ့အကြောင်းအလုံးပါဝင်တဲ့မဟာဗျူဟာဖြစ်ပါတယ်။တမတန်လေးကျွန်တော်တို့အောင်မြင်မှာဖြစ်ပါတယ်။ဒီမှာအင်မတန်မှာအားအောင်တဲ့မတရားတဲ့ဘလူးကြီးကနော်အဲ့ဒီဘလူးကြီးကိုကျွန်တော်တို့အားလုံးရှိတဲ့လက်နဲ့နဲ့ဝိုင်းပြီးတော့ခုခံတော်လန်ပါတန်လေးကျွန်တော်တို့အောင်မြင်နေဆိုတာကတော့ကျွန်တော်တို့ရဲ့ယုံကြည်ချက်ဖြစ်ပါတယ်။ဟုတ်ကဲ့ပါတမရရှင်။ဟုတ်ကျွန်မဆက်မေးခြင်းနဲ့မေးခွန်းကတော့ဒီမြေပြင်မှာကာကွယ်အဖွဲ့ရေးစီကိုစည်ရေးအထောက်ပံ့နဲ့စည်ရေးအကူအညီတွေပေးထားနိုင်မှုအပိုင်းကိုလည်းပြပြပေးပါအောင်ရှင်။ဒီ NGO အောက်မှာပြည်သူတော်လှန်ရေးအဖွဲ့ဘယ်နှဖွဲ့ရှိပါသလဲ။အဆုံးသတ်တိုက်ပွဲဖြစ်ဖို့အတွက်တော်လှန်ရေးတပ်တွေမြို့သိမ်းတိုက်ပွဲတွေဆင်နွှဲဖို့အတွက်ပေါ့အဆင်သင့်ဖြစ်နေပြီလားရှင်။ဟုတ်ကဲ့ကျွန်တော်တို့ NGO အစိုးရအောက်မှာချင်းအပ်ကမန်အောက်မှာခုပါနေတဲ့ PDF ပြီးတော့တိုင်းရင်ပေါင်း300ကျော်လောက်ရှိပါတယ်။ဒါပေမဲ့တချို့လောကတဲ့ defense force တိရှိပါတယ်အဲ့ဒါတွေကတော့400လောက်ကျွန်တော်တို့ရဲ့ channel government မှာတိတိချာချာမပါတင်းပေမဲ့တချို့ကတချို့တွေပေါင်းစည်းပြီးတော့ပါဝင်နေတာရှိပါတယ်စသဖြင့်အင်ပြန်များပြားပါတယ်ဒါပေမဲ့ကျွန်တော်တို့တည်းတဲ့ဒီလောက်များပြားတဲ့တော်လာနေတတ်တာတွေကိုလက်နဲ့အပြည့်ဆုံးကျွန်တော်တို့မသက်ဆင်ပြေးနိုင်ပေးပါဘူးတတ်တင်မှုတော့ကျူးစားနေပါတယ်ဒီလက်နဲ့သက်ဆင်တာဝီရဲ့ကျေးအင်မတန်မှကုန်တဲ့အရာဖြစ်ပါတယ်သူတို့ရဲ့တင်တန်းပေးရတဲ့စည်ယူနီဖောင်းတနတ်ကနေစားအကုန်လုံးပေါ့အဲ့ဒါတွေကိုချပန်ပေးရတယ်နောက်တစ်ခါတင်တန်းတွေ training cost တွေရှိပါလေစတဲ့ပြန်ပါတော့ကျွန်တော်တို့အားလုံးကိုတိတိဝဝကျွန်တော်တို့အနေနဲ့လုံဆောင်ပေးနိုင်ပြီဆိုတော့ဝန်ခံရမှာဖြစ်ပါတယ်ဒါကြောင့်မလို့ဆက်ပြီးတော့ကြိုးစားနေပါတယ်ဒါကြောင့်မလို့ကျွန်တော်ကကဘာကိုကိုညီတောင်းနေတာကဖြစ်နိုင်ရင်ကျွန်တော်တို့ရဲ့ဒေါ်လာကြီးပြန်ဆန်ဖို့ပြည်သူလူထုရဲ့ခံစားနေတဲ့ဒီဒုက္ခများများလွတ်ဖို့အကြမ်းဖက်ရုပ်မာတဲ့ဒီစစ်ကောင်စီကိုအမြန်ထုတ်ချဖို့ကိုညီကြပါဆိုပြီးတစားစားအော်နေချင်းဖြစ်မှာဒီလူများများလုံနိုင်လေကျွန်တော်တို့ရဲ့အောင်မြင်မှုကမြန်လေဖြစ်မှာဖြစ်ပါတယ်ခု
美国嘛，把那个表面上的没有顶部，说了罢了，没有顶部啊，就来罢了。看那个怎么表露，今年的公路嘛，怎么如的 PDF 的呢？怎么如的？我还没提实际的去办呢。顶部啊，让路的，顶部啊，让看的，说了顶部嘛，将看下的来说，都把你拉下来呢，因为咱前边的阿冈的，离你维他的 helicopter 的呢。是打的不有下边了都不难的，是吧？上了路嘛，都是别人让的拉那一段了嘛。helicopter 呢，不必了，上了路不讲理，东讲理，都嘛都是西单么？比如路途远，当然你也能把要快车呢，啊，都没得路，也是讲的需要多难呢。那我比如到前段系列的讲开那的个，上了路别的车上身上味道，路内也清皮白的。OK 吧，是 OK，当然是。这嘛视频面前的美国人的，江派是江西的，这样面主要有搞白话的。其他白话白话嘛，不咯？这当然也表达的，你比如啊，在家呢，慢慢干干皮包的，这当然你呢，这里被带动他喜欢的是。大家，这白呢不得比咯，当然你呢性价比嘛是。OK，咱们如楼上的，你看嘛，我哈表哈的，你表哈虽然喜欢的，咱们如你都也。下面来个新，噶，咱们用三级路手边比较路途，路上也没白嘛，咱们用哈比哈那那四大他那西班的，哎，你嘛哈比哈对于西班的，都如果别你呢嘛，底下路上可能不一样，咱们路路上也没出来，年纪的，那都别咱们路也，哎，没大年纪大个，地图那路都要不，咱们路吧，啊，你咱也有路上也没需要去办的，地图就偷看了。你如果在别怎么说，路那边，路有多难也撇得得着。这都是路大，这都也吃肯我不怎么说，也希望路远的说的，你来你西边的，都奶奶的，像那些我们路那样大呀，都是这边个，这都路都也那路大吃肯我不来怎么说，我们别让路远的说的，俺路速度真撇白的。这我话罗马来说，怎么说嘛，common sense 不也？咱们说，那我等于啊，都就要买去买，是吧？为了路费大，咱就留下咱们路费多出来。咱们说，一样的利差别，啊，尤其是那个比多路抽烟，吃肯蘑菇没变样，比多路抽烟，看看蘑菇样。咱们说，路家没出来过，那天嘛，你也差别到路上不，咱们那标准清楚吧嘞。OK 吧，先啊不，特别面前的美国佬的 NUG 苏亚阿佩伯喏，阿佩伯呢把他的美国嘛先的 NUG 苏亚阿佩伯呢，你那不喏，比杜这个苗林姐，马里嘛佩伯着的，因为马拉是过年嘛，他们阿姐啊，特地陪他洗碗些，所以的特地陪母啊，把这哦特地陪下来，把苏罗杰那过来洗嘛不喏，变慢慢嘞 NUG 苏亚的阿佩伯问题呢把他比哦，特别是个变那尼亚的家地尼亚的家，他那把他比哦嘞，他们阿姨呢洗掉陪吧些。到那年嘛，就那时候养的理查的，全家还让的苦巴巴的。反正来说，比如路途远，苗岭吃阿妈过不白米不，等于几万的。偏南些，用的细节，个人是家里个白布偏巴的。就那时候俺们那偏北，就家里那地都不地道么路，啥的偏巴呢？俺路没有的，就跟人生那帮么吃的还不么标不，就那年来这里边也偏偏巴的。把我们从楼顶带过来，将那路清清清清的，楼上也蛮缺乏的。再加上路，将那路，比如路途还有几步啊，你讲有几步，我们也路线当然也啦，比如蛮毛病的。都路也有几步，然后将那路上的干嘛，慢慢干干的，新鲜的豆芽呢，将那路刚刚屋上的，也没带你几万，都出啊，生三大烧饼了，那拉东拉呢，啥都变不能。刚才阿弟在咱们路来到嘛，哇塞的片，雕塑木庙的，没屁股怎么的呢？我这拍的雕塑也拍不了，咱们这里边成片白的，这个咱确定的呗，怎么路？雕样嘛，拍白的，那些那些不好呢？这个路，咱们路，而且看那就蛮干的，哎呀，里边雕，怎么的雕都成片白的。说吧，兄弟，那你这需要破的嘛？我路边嘞，老婆是在庙里要洗头发的那些。咱们路嘛，哎呀，路啊，颠簸嘛，咯，身材也嘛不好，口前的咱们路，
အရန်ပြောင်းလဲဖို့တော့မစင်စားတော့ဘာကြောင့်လဲဆိုတော့သူတို့ရဲ့လုံခြုံရေးအနေထားတွေနဲ့ကြည့်ရတယ်။အန်ယူဒီရေးဆိုရပွဲမှာဝါပါဝင်လာပြီဆိုရင်သူတို့ပါဝင်တဲ့ပုဂ္ဂိုလ်တွေရဲ့လုံခြုံရေးသူတို့ရဲ့မိသားစုလုံခြုံရေးစတဲ့ဖြင့်အားလုံးကဖက်ဖက်ကနဲ့စင်စားရတယ်ကြောင့်ကျွန်တော်တို့နောက်တစ်ချက်ကတော့တော်လန်ရဲ့အစိုးရဖြစ်တဲ့အတွက်ကြောင့်ဇီးကြီးမာမာထုတဲ့ဇီးကြီးမာမာလုပ
ai tu che bo tu chu wa cham pe ba de chan lo le le do ai da lu kho che che tai mi do cham lo ro ma lo chen le ma bo ba chang le so ro ton la nie su ya ke na po po pa pa ne le le nya nya ma man kan dan lo so u so ne in dai nie ji de lo chan lo ne de khan yo ga de da ba me da di ga do cham lo ro ma o consensus yu ya ma phit ba de consensus ma cham lo su za bi a lo ye ta bo tu ni che ko ကျွန်တော်တို့ရယူပြီးမှလုံဆောင်သွားမယ်ဆိုတာပြောချင်လိုပါတယ်ဟုတ်ကဲ့ပါရှင်ကျွန်မဆက်ပြီးမေးချင်တဲ့မေးခွန်းဒီဘာမအက်အခန်းသုံးပါပေါ့နော်မြန်မာနိုင်ငံဒီ2023ခုနှစ်ဘောင်ကနေအခုညပေးမယ်လို့ပြောထားပါတယ်ရှင်ဒီ2023ဆိုရင်ဒီအမေရိကန်နိုင်ငံသားဝင်းထနာကအရှိတောင်အာရှထနာကဒေါ်လာ50000000ကျပ်ပေါ့နော်ဒီတခြားထနာတစ်ခုကနေဒေါ်လာ4000000000ဆုစုပေါင်းဒေါ်လာ54ပြီးလောက်ဆောင်နေမှုပိုင်းပေါ့နော်အန်ယူဂျီနဲ့ချိတ်ဆက်ပြီးလောက်ဆောင်နေမှုပိုင်းနဲ့ပတ်သက်ပြီးရှင်းပြပေးပါအောင်ရှင်။ဟုတ်ကဲ့ကျွန်တော်တို့ဒီဘာမအိတ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့တော့ဆောင်ကျွန်တော်တို့လည်းလေးလေးနက်နက်စဉ်းစားနေပါတယ်။ဒီတန်းနာစေမှု US ကAIDကနေဒီစင်တူအာလူဒန်ဒီဆာရောကျွန်တော်တို့လိုက်ပါတယ်ဒါတွေကကောင်းတဲ့အရာပါကျွန်တော်တို့တကယ်လည်းလိုအပ်နေတဲ့အချိန်မှာ အမေရိကန်နိုင်ငံကြီးဝင်းထနာကအရှိတောင်အာရှထနာကဒေါ်လာ3000000ကျပ်ပေါ့နော်ဒီတိုင်းဒါလည်းနဲ့ကိုက်တီအားလုံးရဲ့ကုစရိတ်ဒီပါဝင်တဲ့ဖွင့်နေတဲ့ကျွန်တော်တို့လုံဆောင်နေပါတယ်အခုကျွန်တော်တို့အစည်းအဝေးတွေလည်းသူတို့ဆက်လုပ်ပြီးတော့တက်ဆိုင်ရာကျွမ်းကျင်တွေနဲ့တွေ့ချစ်တွေ့ပြီးတော့ကျွန်တော်တို့တာကိုပြင်ဆင်လုံဆောင်နေပြီဖြစ်တယ်ဆိုတော့ကျွန်တော်တို့လည်းပြောချင်ပါတယ် ဟုတ်ကဲ့ပါရှင်ခုနမေးခွန်းနဲ့ဆက်ဆက်ပြီးဆက်မေးချင်တာကတော့ဒီအခန်းသုံးမှာဒီဘာမအခန်းသုံးမှာပြောထားတယ်အမေရိကန်အစိုးရအနေနဲ့ဒီ NUG PDF နဲ့တိုင်းဒေသလက်နက်ကိုင်ဒေါ်လာရေးအဖွဲ့တွေပေါ့နော်ဒီအေအိုတွေကိုဒီလူသေးစင်နိုင်ခြင်းမရှိတဲ့အကူအညီတွေပေးရမယ်ဆိုတာမျိုးပါရှိထားရှင့်ဒါနဲ့ပတ်သက်ပြီးတော့အကူအညီပေးပိုင်းတွေဆွေးနွေးနေပြီလားဘယ်လိုအကူအညီတွေပေးမယ်လို့ကြ
တီတွေများဆုံးဖြစ်ပါတယ်အခြားဒေသမှာလည်းဥပမာစကိုင်းတို့လိုနေရာမျိုးမှာဆိုရင်အဲ့ဒါတွေကလည်းကျွန်တော်တို့တော်တော်များများရှိတဲ့ကြောင့်အဲ့ဒါတွေကိုပူဇော်ပေးပူနီရမယ်လို့ကျွန်တော်နဲ့မြင်ပါတယ်ဒီနန်းလီသာဆိုတာကတော့အဲကျွန်တော်တို့လည်းတော့လီတာပါပင်းတော့ကောင်းတာပေါ့နန်းလီတာတော့ပင်းနိုင်နေစနေကျွန်တော်တို့ကောင်းပါတယ်ကျွန်တော်တို့နိုင်နေတော့ချူဆူရမှာဖြစ်ပါတယ်နန်းလီတာစတဲ့နေရာမှာတော့ဒီပြည်အမေတို့IDP ကမ္ဘာတရတော့ကျမ်းမာရဲ့အဆုံးပါမှာပါအဲ့လိုလုံဆောင်တဲ့အခါမှာလည်းကျွန်တော်တို့က NUG ကခဏကပြောလို့ fork up အနေနဲ့ပဲလုံဆောင်ပြီးတော့ကျန်တဲ့ ER ဒီကိုယ်စားလေးဒီ now CS လို့ဒီအများဆုံးသူတို့နဲ့လုံဆောင်သွားမှာဖြစ်တဲ့အတွက်ကြောင့်တကယ်လို့အတည်းပြည်သူလူထုကိုချစ်ချစ်ရတော့ဖြစ်နိုင်အောင်ကျွန်တော်တို့အဲ why one အဲလုံဆောင်သွားကြမှာဖြစ်ပါတယ်ဖြစ်သည့်သဘောကတော့ပေးအပ်တဲ့ငွေတွေကိုချီချီရရလိုအပ်တဲ့လူတစီရောက်အောင်ကျွန်တော်တို့စစ်မှန်ခံခွဲဖို့ကျွန်တော်တို့ဥတပြင်းဆွေးနွေးတိုင်ပင်နေရှိပါပဲဆိုတော့ချက်ချန်လုပ်ပါတယ်
ဟုတ်ကဲ့ပါရှင်ဒီနောက်တစ်ခုမေးဖို့ခြင်းနဲ့မေးခွန်းကတော့ဒီသမရာကြီးအနေနဲ့ဒီ writer နဲ့တွေ့ဆုံမေးမြန်းခဲ့မှာပေါ့နော်ဒီ NUG အနေနဲ့စစ်ကောင်စီနဲ့မဖြစ်မနေဆွေးနွေးမယ်ဆိုရင်ဒီပြည်သူလူထုကိုအကြမ်းဖက်နယ်မှုတွေချက်ချင်းရပ်ဆိုင်ဖို့ဒီတမရောကနိုင်ငံရေးလောကနေလုံးဝဆုံးခွာသွားမယ်ဆိုရင်အမတ်ခံချက်ပေးဖို့နောက်တစ်ခုကတော့ဒီလူသားချင်းစာနာမှုအကူအညီတွေအားလုံးကိုအနောက်နောက်တားမရှိခွင့်ပြုဖို့နဲ့ဒီ2008ဖွဲ့စည်းပုံကိုပေါ့နော်ဖျက်သိမ်းရေးလက်ခံဖို့ဒါရင်နဲ့ပတ်သက်ပြီးတွေ့ဆုံလူတွေလုပ်မယ်ဆိုရင်ဒီတွေ့ဆုံဆွေးနွေးရေးပိုင်းနဲ့ပတ်သက်ပြီးတော့ဆက်လုပ်သွားမယ်ဆိုတာမျိုးပေါ့နော်တမရိုင်းနဲ့ဒီ writer မှာဖြည့်ထားရှိရပါရှိပါရှင်ဒါကြောင့်ဒီဒါဟာ NUG အစိုးရတရက်လုံးရဲ့သဘောထားလားဒီသဘောထားပြီးတော့ဒီကျွန်တော်တို့ဒါဒီတွေးကြွေးမှာဆွေးနွေးစရာမရှိဒီစစ်ကောင်စီကိုဒီကျိုးစင်တင်ရေးလမ်းနဲ့ဒီလက်ရှိမှာဒီခုခံတော်လှန်စစ်ကိုစတင်ခဲ့တာလို့ကျွန်တော်တို့သိထားတာဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဒီတမရကြီးအနေရဲ့ရဲ့အမြင်သဘောထားနဲ့သုံးသပ်ချက်ကိုလည်းပြောပြပေးပါအောင်ရှင်ကျွန်တော်တို့ NUG အစိုးရကတမ်းတာတို့ချေပြောတဲ့ဟာမျိုးရှားပါတယ်ဝန်ကြီးချုပ်လည်းတို့တို့ချေမပြောပါဘူးကျွန်တော်တို့ရဲ့အစိုးရနဲ့အားလုံးသဘောတူညီချက်နဲ့ပဲကျွန်တော်တို့လုံဆောင်နေတာဖြစ်ပါတယ်ဒါကြောင့်မလို့ဒီစောရုံကကျွန်တော်တို့ခေါ်ရတော့ pre condition ခေါ်တော့ကြိုတင်ပြီးတော့ရှေ့အောင်တဲ့ချက်တွေကိုပြောကြားခြင်းဖြစ်ပါတယ်အဲ့ဒါဒီကိုကျွန်တော်တို့လုံဆောင်နိုင်မှတန်လင်းကျွန်တော်တို့ရဲ့နိုင်ငံရဲ့ရဲကိုတကယ်လို့များတွေ့ဆုံဆွေးနွေးမယ်ဆိုရင်အဲ့ဒါဒီတော့အမှခံချက်ရှိမှဆိုတာပြောထားတာရှိပါတယ်ဆိုတော့ကျွန်တော်တို့ကပြည်သူလူထုရဲ့အတန်ကိုနားထောင်ရမယ်ဆိုရဖြစ်ပါတယ်ပြည်သူလူထုရဲ့မကြိုက်တဲ့အလုပ်ကိုကျွန်တော်တို့ NGO ဆိုရဘာမှလုံးလုံးမရပါဘူးကျွန်တော်တို့ကိုယ်တိုင်အသက်သွေးချွေးအနန္တလို့ဆောင်နေတာပြည်သူတွေလည်းဖြစ်ပါတယ်သူတို့သဘောရှုမှတန်ရင်သူတို့နဲ့ဆွေးနွေးမှုဆိုတာဖြစ်နိုင်မှာပါဒါကြောင့်မလို့ကျွန်တော်တို့children generation set တွေကတို့ရဲ့ကျွေးမှာဆွေးနွေးစရာမရှိဆိုပြီးတော့ပြောထားတာရှိပါတယ်။ဒါဒီကိုလည်းကျွန်တော်တို့လည်းနည်းနည်းစဉ်းစားရမှာဖြစ်ပါတယ်။အားလုံးရဲ့သဘောဆန္ဒအတိုင်းအတန်လေး NUG ဆွေးရတဲ့နဲ့လုံဆောင်ရမှာဖြစ်ပါတယ်။ဒီခုတော့သိရတယ်။အဲ့ဒါကကျွန်တော်တို့နိုင်ငံဒီလောက်ဆက်အနာစဉ်သက်ဆူးရှယ်ရတာပြည်မှုကျူးလူရဲသားနဲ့မကျူးလူလူနေပြီးတော့အပြစ်ပေးခြင်းမခံရတဲ့ impunity system ဖြစ်ပါတယ်။ဒီ impunity ကိုကျွန်တော်တို့ကဘယ်လို့မှပယ်လို့မရပါဘူး။ခံစားနေရတဲ့ဆုံးရှုံးသွားတဲ့ပြည်သူလူထုတွေရဲ့အဲတရားမျှတမှုရအောင်ကျွန်တော်တို့က transition and justice ပေါ်တဲ့ကျွန်တော်တို့လုံဆောင်စရာရှိတဲ့အကောအတွေ့ဦးပြောင်းရတဲ့ကဏ္ဍမှာကျွန်တော်တို့ပြည်ပြည်စုံစုံလုပ်ဖို့ဆိုတာနဲ့စဉ်းစားထားမှရှိပါတယ်။ဟုတ်ကဲ့ပါရှင်။ဒီနောက်ထပ်မေးချင်တဲ့မေးခွန်းကတော့ဒီစစ်တပ်ရဲ့ရက်စက်မှုကြောင့်ဒီတပ်ဖြတ်ခံလိုက်ရတဲ့ပြည်သူတွေအခုစဉ်3000ကျော်သွားပြီပေါ့နော်ဒီအသက်တွေချွေးတွေဘဝတွေအတွက်ဒီကြားကာလပေါ့နော်ဒီခုကတော့လည်းဆင်းနေနေတဲ့တော်လိုင်းဆင်းနေနေတဲ့ကာလတရားမျှတမှုရရှိရေးအတွက် NUG ဘက်ကနေဘာတွေပြင်ဆင်ထားတာရှိပါသလဲရှင့်ဒီလိုမျိုးပေါ့နော်ဒီအမှုတွေကိုကျူးလွန်တဲ့သူတွေကိုတရားစွဲဆိုဖို့အပြစ်ရှိသောသူကိုတရားစီရင်ဖို့ပြင်ဆင်ထားတာမျိုးရှိပါသလားရှင့်ကျွန်တော်တို့တော်လိုင်းကြီးမှာကလာတုံးပါလို့တမတ်ထားပါတယ်ပထမကလာကဂျာကလာဂျာကလာဆိုရတော့စစ်ကောင်စီတို့ကျွန်တော်တို့ချုပ်ချနိုင်ဖြေရှားနိုင်ဖြစ်ပါမယ်ဒုတိယကတော့အတွေ့အကြုံပြောင်းရဲကလာဖြစ်ပါတယ်ဒီလိုကိုပြောင်းရဲကလာမှာတော့တရားမျှတမှုအတွက်ကျွန်တော်တို့စဉ်းစားပြီးတော့ transitional justice ကိုလည်းကျွန်တော်တို့စဉ်းစားပြီးလုပ်ဆောင်ရမှာဖြစ်ပါတယ်ပို့ထုတ်ရမှာဖြစ်ပါတယ်ကျွန်တော်တို့အပြစ်ရှိတဲ့လူကိုရှိတယ်လို့ရည်ရွယ်ဆောင်ရွက်ဖို့ mechanism တွေပေါ့နော်ရန်တရားတွေကိုကျွန်တော်တို့စဉ်းစားနေတာရှိပါပဲအခုနိုင်ငံပေါင်းစုံကလည်းကျွန်တော်တို့နိုင်ငံမှာတရားမှုလုံးလိုက်တာကိုသူတို့အနေနဲ့လည်း why won't စဉ်းစားပြီးတော့ထောက်ကူနေကြတာလေသူနဲ့ universal jurisdiction ကိုလည်းဘယ်နိုင်ငံမှာဖြစ်ဖြစ်ဒီတရားမှုကိုအရေးယူနိုင်ဖို့ဆိုပြီးစဉ်းစားတဲ့အခါမှာ Argentina တို့လို Australia တို့လို့စဉ်းစားတယ်နောက်တစ်ခါကျွန်တော်တို့ Indonesia နဲ့စဉ်းစားနေပါပြီခုကျွန်တော်တို့လက်တလုံးမှာတော့ဂျာမနီမှာလွန်ခဲ့တဲ့လကသူတို့ရှောက်ထားလိုက်လို့ဒီမတရားမှုကိုအရေးယူလို့ဆိုပြီးတော့ဒါဒီကအင်တန်အောင်တဲ့ဟာဖြစ်ပါတယ်တကယ်လို့များအောင်မောင်းဒါဘုတ်ဖွင့်ပြီးတော့တက်တဲ့ဒီစစ်စစ်ဒီကပြည့်ရှိတဲ့ဆိုရင်ဒီကအိမ်မချုံလို့ဒါတဲ့မအောင်လိုက်နဲ့တို့ရခွိုက်ဒီကပေးနိုင်ငံမှာပြတ်ဖားနိုင်တော့ကျွန်တော်တို့ရဲ့ညူချင်းဆွေးရနိုင်တယ်ဒီတရားဆွေးဆိုတဲ့လုံမတဲ့မှာလူ့အတဲ့တက်တဲ့အထောက်အထားဒီကျွန်တော်တို့ပြေမှုကျွန်တော်တို့အစစ်သက်ရှိပါတယ်ကျွန်တော်တို့မှာ Human Rights Minister
့အောင်မျိုးမင်းကလည်းဒါတွေကိုကောင်းကောင်းအဲပြင်ဆင်ထားပြီးသားဖြစ်ပါတယ်။အခြားသောခါတွေလည်းများရှိပါတယ်။ UN မှာလည်းရှိသေးတာပါ။ဒါတွေကိုကျွန်တော်တို့ချစ်ချစ်ရရအရေးယူဖို့ပမာစကားမှာရှိပါတယ်။ရာဇဝတ်ဖို့ပြင်းမလို့တော့ဘူးဆိုတာကျွန်တော်တို့လက်တွေ့လုံးဆောင်တိုင်ဖို့ကျွန်တော်တို့လည်းနေချူစားနေပါတယ်လို့ဤသူလူထုကိုအသိပေးချင်ပါတယ်။ဟုတ်ကဲ့ပါရှင်။အခုဆက်မေးချင်တာကဒီနိုင်ငံတကာဆက်ဆံရေးပိုင်းမှာအာဆီယံကအခုလက်ရှိမှာမြန်မာကိုထုတ်ဖို့ဒုထားရှိတယ်။အဲကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ကိုလိုက်နာမလိုက်နာတော့ဆုံးဖြတ်မဲ့အစည်းအဝေးတွေရှိလာတော့ဒီ2023ဟာ NUG ရဲ့နိုင်ငံတကာဆက်ဆံရေးအလားအလာကတော့ဘယ်လိုမျိုးရှိနေပါသလဲရှင်။ကျွန်တော်တို့2023မှာပုံပြီးတော့အရှိန်ဟုတ်ရလာတယ်လို့ကျွန်တော်နည်းနည်းပြောလို့ပါတယ်။ဘာကြောင့်လဲဆိုတော့တချို့နိုင်ငံတွေကျွန်တော်တို့ကိုလက်တွေ့အခြေတွေ့ပြီးတော့ဆွေးနွေးနေတဲ့အချိန်ရှိပါတယ်။အဲသို့တပြည့်ကျွန်တော်တို့ရဲ့ရှန်တိုင်းကနေမှာလေသူတို့မလေးရှားတို့လိုအင်ဒိုနီးရှားတို့လိုကျွန်တော်တို့ကိုပုံမတင်တဲ့နဲ့သူတို့ဆက်ဆံခြေတွေ့နေကြနေရှိပါပဲ။ဒီ2023မှာအင်ဒိုနီးရှားကရှန်တို့ဘုတာဖြစ်လာတာကျွန်တော်တို့နိုင်ငံအတွက်အချင်းချင်းကောင်းတယ်လို့ကျွန်တော်နဲ့ပြောလို့ပါတယ်။ဘာကြောင့်လဲဆိုတော့သူကလည်းနှစ်ပေါင်းများစွာအာနာရှင်ရဲ့အောက်မှာသူတို့စွာတို့အောက်ကနေသူတို့ပြည်သူလူထုအားနဲ့ရုံထွက်လာပြီးတော့စစ်တပ်အုပ်ချုပ်ရေးကနေပြည်သူအုပ်ချုပ်ရေးကိုတောင်းနိုင်ခဲ့ပါတယ်။ဒါကြောင့်သူတို့တိုင်လည်းဒီလိုခံစားပြတော့ကျွန်တော်တို့ရဲ့နိုင်ငံကိုကိုချင်းဆောင်တာပါ။သူလည်းအတန်းနဲ့ဆုံချူစားမယ်လို့လည်းပြောနေနေတာဖြစ်ပါတယ်။အဲ့ဒါနဲ့ခွန်ကောင်းယူပြီးကျွန်တော်တို့NUG ဆိုရနဲ့သူတို့တဲ့ချဲချဲဝင်လို့ချစ်တယ်လို့အပ်တဲ့အလုံးကိုကျွန်တော်တို့ကပူပေါင်းဆောင်ရတော့ပါပူပေါင်းဆောင်ရတယ်လို့လည်းကျွန်တော်တို့ကကြိုပြီးတာဖြစ်ပါတယ်လို့အပ်တဲ့အထောက်ကူတွေကိုသူလုံဆောင်နေတဲ့ platform တွေပေါ့နော်လုံဆောင်နေတဲ့အချိန်တွေရအောင်ကျွန်တော်တို့ဝိုင်းဝန်းလုံဆောင်နေအဲ့ဒီခါမှာအေရှန်တာမကပါဘူးကျွန်တော်တို့အမေရိကန်နဲ့ EU တွေအခြားအင်နာဂျီတဲ့ဂျပန်တို့လိုအားလုံးဝိုင်းပြီးတော့လုံဆောင်နေဆိုရင်ကျွန်တော်တို့ပြောင်းလဲသွားနိုင်တယ်လို့ထင်ပါတယ်အဓိကကတော့သူ့မှာငွေရေးချေးအဖြစ်ရှိနေတာဖြစ်ပါတယ်သူ့ရဲ့ဝင်ငွေလမ်းကြောင်းအလုပ်ဖို့ဖြတ်ပြန်နေအောင်တက္ကသိုလ်တုန်းကချစ်ချစ်ရောက်ရောက်ဝိုင်းဝန်းတို့ဆောင်ချမ်းဖို့ကျွန်တော်နေနဲ့အဲတက္ကသိုလ်တုန်းကိုလည်းတိုက်တွန်းချင်ပါတယ်အခုဆက်ပြီးတော့မေးချင်တဲ့မိကွန်းကတော့အခုပေါ့နော်ဒီအဲစစ်ကောင်စီဖမ်းဆီးတဲ့အတွက်ကြောင့်ဒီအကျဉ်းချခံရတဲ့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်နဲ့ဒီသမရာကြီးဦးဝင်းမြင့်စီရောအအခုသမရိုင်းအနေနဲ့ဘယ်လိုမျိုးသတင်းစကားပါကြံလဲပြီးတော့အဲ့ဒါဒီလိုခေါင်းဆောင်တွေနဲ့အတူတူကျင်းကြခံနေရတဲ့ဒီလူပေါင်းတောင်းချီပေါ့နော်ဒီဒေါ်လာရေးဆီယနာရှင်ဒေါ်လာရေးနဲ့အကျဉ်းချခံနေရတဲ့လူတွေထောင်ထဲမှာမှုရဆိုင်နေရတဲ့နှစ်ချေထောင်ထဲနဲ့ကြခံနေရတဲ့လူတွေလည်းအများကြီးရှိနေပါရဲ့ရှင်ဒါနဲ့ပတ်သက်ပြီးတော့သမရိုင်းအနေနဲ့ဘယ်လိုမျိုးသတင်းစကားပါကြံပါသလဲကျွန်တော်လည်းဒီလိုမတရားဖန်ဆီချုပ်နှောင်ပစ်ချခိုင်းရတာနေပါကျွန်တော်တော့အစမကောင်ဘူးဖြစ်လည်းမဖြစ်တင်ဘူးဒီလိုစမစ်ဒီဘူးကနေရုပ်ဘူးလေကျွန်တော်ရုပ်ကစူးစမ်းနေဒီဖြစ်ပါတယ်တကယ်တော့ဒီလိုအပြစ်ချခံရတဲ့ဘာမှအပြစ်ရှိတဲ့သူပေါ့သူတို့ရဲ့အာဂါဒစိတ်ထားနဲ့လိုက်ပြီးတော့ဖန်စီတရားစွဲတာဖြစ်တဲ့ကြောင့်ဒါဒီကစလောင်းနေတဲ့လုံးဝကန့်ကွက်တယ်ဒါဒီမဖြစ်တင်တဲ့အရာပဲနောက်ဖက်မှာဒီလိုမျိုးမရှိအောင်တရားမျှတတဲ့နိုင်ငံကိုဝိုင်ဝန်းထူထောင်ဖို့အားလုံးကျွန်တော်တို့တယောက်မှကျမ်းမန်အဗင်နဲ့အားလုံးပါဝင်သေးတော့အာနာရှင်စစ်ပုံစံချုပ်ချရဲမှဝေအာလူအာရှိရာအာတဲ့နဲ့ဝိုင်ဝန်းလို့ဆောင်ကြဖို့ကျွန်တော်နဲ့လည်းတိုက်တွန်းပြောကြားလိုပါတယ်။ဟုတ်ကဲ့ပါရှင်။ဟုတ်ကျွန်မနောက်ဆုံးမေးဖို့မေးချင်ပါတယ်ရှင်။ဟုတ်အဲ့ဒါကတော့ဒီတော့ဒီအခုလက်ရှိမှာဒီစစ်အာဏာရှင်အဖက်ဖက်ကနေပြီးတော်လန်နေရဲ့ပြည်သူကရဲဘော်တွေရှိပါတယ်အဖွဲ့တွေလည်းရှိတယ်ပြီးလက်နဲ့မပါဘဲနဲ့ဒီစန့်ချစ်တော်လန်နေရဲ့ပြည်သူတွေလည်းရှိပါတယ်ရှင်။ဒါနဲ့ပတ်သက်ပြီးတော့သမရာကြီးအနေနဲ့ဗာများပြောကြားခြင်းပါတယ်ရှင်။နောက်ဆုံးအနေနဲ့ဖြစ်ဆက်ပြောခြင်းနဲ့များရှိရင်လည်းပြောပြပေးပါအောင်ရှင်။ကျွန်တော်တို့ကအရေးကြီးဆုံးကတော့စိတ်ဓာတ်ပါပဲ။ကျွန်တော်တို့ပြည်သူလူထုကစိတ်ဓာတ်ခွန်အားအပြည့်အဝရှိပါတယ်။ဒါကိုရုပ်မသွားအောင်လည်းကျွန်တော်တို့ take thing ပို့လို့ပါတယ်။ Phoenix စကားကတော့ resilient ခေါ်တယ်။ခံနိုင်ရှိအောင်လည်းကျွန်တော်တို့အားလုံးကဒီတော်လန်ကြီးသားမအောင်မြင်လို့မရဘူး၊ကြဆုံးလို့မရတဲ့တော်လန်ကြီးဖြစ်တယ်ဆိုတာကိုအားလုံးသဘောပေါက်ပြီးတော့ရှိရှိတမျှအဲခနာဒီနဲ့ပို့ဆောင်ပစ္စည်းနဲ့ကျွန်တော်တို့ရဲ့ဒီဒေါ်လာရဲ့မှာပေါ့သွားချမ်းပါလက်မလျှော့ပါနဲ့ never give up ဘယ်တော့မှကျွန်တော်တို့အဆုံးမပေးဘူး online ဒီထိလှုပ်ဆောင်ကြဖို့ကျွန်တော်နဲ့ထပ်ပြီးခနာပေးချင်ပါလေ
ဟုတ်ကဲ့ပါရှင့်အခုလိုရန်ကုန်ခေတ်သစ်ရဲ့ဆက်သွယ်မေးမြန်းမှုကိုဖြေချပေးရအတွက်သမ္မတကြီးကိုကျေးဇူးတင်ပါတယ်ရှင့်ဟုတ်ကဲ့ရန်ကုန်ခေတ်တကူလည်းအများကြီးကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒါကတော့အမျိုးသားညီညွတ်ရေးအစိုးရယာယီသမ္မတဒူဝါလက်ရှိလကိုဆက်သွယ်မေးမြန်းထားတာဖြစ်ပါတယ်ကြီးစုပေးရအတွက်ကျေးဇူးတင်ပါတယ်ရှင့်ကျမညပါ